뾰로 열악이라나. 나로예 뇨체세 디미마나이가마 무에비로 뇨마나이가마 지라라마 우라 이나이가에 산예바오 사다오니자라 지비엔라라 아미 뇨마나이가니 빼바마도아오 또 나이가나라마 다오마시우라 뾰니로 디니야오 열악이라마 오바우 아니 알로메르 가르마리오 샤로 조자로나가 이네 조아오라자네 가르마리 도가리 깨웨자마세 ဥပဒေကငါးရ90ဆီတော့ကနေပြီးတော့ရှေးဥစွာဆူတောင်းမေတ္တာဘုရားပါတယ်ယနေ့14ရက်တလပိုင်း2024ခုနှစ်ကမလူခရိုင်ကမလူမြို့ယနေ့ကျမကျွန်းတို့တဲ့ဘွဲဒီပြောလို့ကျမတဲ့ဘွဲလည်းမဟုတ်ပါဘူးဟောရတော်ရဲ့ကြီးပြောလို့ကျမလည်းဟောရလားဟောပါဘူးဟေးပြောလို့ဒီနေရာကိုအားလုံးကြောက်လာတာမဟုတ်ပါဘူး ယနေ့ဒီပေါ်နေတဲ့အကြံပေးသူရောက်လာတွေကမြန်မာနိုင်ငံသားဘုရားဘာသာဝင်တိုင်းရင်းသားများကိုယ်ကိုယ်နေသည့်ဖျားစီရီများဖြစ်စည်းနေတဲ့အတွက်ကြောင့်ယနေ့ကန့်ကွက်စန့်ကျင်ရှုံ့ချဝဲကျင်းပနေတာဖြစ်ပါတယ်ပြည်သူကြီးမင်္ဂလာမင်္ဂလာယနေ့တော့ဒီနိုင်ငံကမြန်မာနိုင်ငံဖြစ်ပါတယ်ဟောရင်းကလေးမင်္ဂလာဒီနိုင်ငံကဘာနိုင်ငံလဲ ဒီမြေကမြန်မာရဲ့အချုပ်ချာအာဏာပိုင်နိုင်ငံဖြစ်ပါတယ်မိသားစုများအေးဒီမြေကမြန်မာရဲ့အချုပ်ချာအာဏာပိုင်နိုင်ငံညီဖြစ်ပါတယ်အမျိုးပြကျွန်ရုပ်တည်သွေးမခွဲခင်အချိန်ကအဖြစ်ဘာကြောင့်လဲမှမရှိခဲ့ပါဘူးတိုင်းနာဘောင်းဆောင်ကရှင်နှစ်ပေါင်းများစွာကလေးကအချင်းချင်းချက်ခင်ရင်းနှီးစွာဖြင့်အဲ့ဒူပုံမြအတူတကွာညီချက်စွာ ရှင်တွင်ညီတိုင်းကြရတာဖြစ်ပါတယ်။ဘယ်လိုကြီးမလဲမလား။အဲ့ဒီဘုံမြတ်တိုင်းသားတွေညီညွတ်နဲ့ဒါရှင်ဘုံမြတ်စွာကလေးကရှင်တွင်ညီတိုင်းကြရတာဖြစ်ပါတယ်။ယနေ့ယခုဒီအကျံဖက်အမျိုးရုပ်တင်ရဲ့စနစ်ဟာငရွေရဲ့ဖျားစီရီရေကိုတူနေနဲ့ဖြူတူနေဖြူနဲ့ဖြစ်စီတယ်ဒီလောကရဲ့ဒီအပေါ်မှာဒါတွေကဘယ်နဲ့ဘာသာသာသနာပေါ်မှာစော်ကားရုံမှန်နေတာဖြစ်ပါတယ်မှန်လားမလား။ ဒီဆိုရယမနီရဲ့ကျမတွေကိုလက်ခံလို့ရလားအကျမတွေကိုလက်ခံလို့ရလားအတော်တချောင်းမှမရှိတဲ့ပြည်သူကိုအနိုင်ကျင့်အကြောင်းပြနေတဲ့လုပ်နေကြတာအကျမတွေလုပ်ရတဲ့ကိုမရသေးဘူးလားအကျမတွေလုပ်ရတဲ့ကိုအလိုရှိလားအေးကန့်ကွက်ဆုံးဖြတ်ရမယ်မှန်တယ်မလားဒါကြောင့်ယနေ့ဟာဖွဲ့စည်းရေးအခြေခံဥပဒေအစွဲအစစ်ပုံမှန်တုံးချုပ်တင်ပါလေပဲနိုင်ငံတော်သည်ဗုဒ္ဓဘာသာတာဝနာကို နိုင်ငံတော်၏နိုင်ငံသားအများဆုံးကိုယ်ပိုင်ရာဖြစ်သောဂုံတူဝိသေသားနှင့်ပြည်ဆောင်သည့်ဘာသာဖြစ်ခြင်းကြောင့်နိုင်ငံတော်ကအတိမတ်ပြုတည်ဟုပြတ်တမ်းထားပါသည်နိုင်ငံတော်၏ဘာသာကိုစော်ကားခြင်းသည်နိုင်ငံတော်နှင့်နိုင်ငံသားတို့ကိုတိုက်ရိုက်စော်ကားခြင်းဖြစ်ပါတယ်မှန်လားမလားယနေ့အကြံဖက်လူရောက်ပါလေရဲ့စော်ကားမှုကနိုင်ငံနဲ့ဘာသာကို စော်ကားခြင်းဒီနိုင်ငံတော်နဲ့နိုင်ငံသားတို့ဤတရားကိုစော်ကားနေရမဟုတ်လားအကျမတွေကိုလို့ရှိလားအကျမတွေကယနေ့လုံမရှိလို့ကဲွက်ရှုံချနေခြင်းဖြစ်ပါတယ်အမြဲရုပ်အသေးတွေကလောက်ထွက်မြန်မာနိုင်ငံသားဓမ္မပီရိယဒီကလည်းပဲဒါရဟန်းသံဃာတော်တွေကိုတတ်တယ်ဆရာဆရာမတွေကိုလည်းတက်ပြနေတယ်ပထွေးကိုလက်နက်ကင်အုပ်စုအကျမတွေ ဒီနေ့ဒါပြည်ရည်ကနော်ဘုရုံးတွေကရှိကနေပြီးတော့ဘုံတာတွေလို့တော့အကျက်ဖက်တွေကလည်းပဲဒီနေ့စော်ကားနေပြီဒါနဲ့ဓမ္မမတွေဒီချားမှာဖြစ်ပါတယ်မှန်တယ်မလားမိမိလူမျိုးမိမိဘာသာကိုတံခိုးမထားနိုင်ဘူးလားတံခိုးထားရမယ်ခုတံခိုးထားတော့တခြားနော်အကျက်ဖက်တွေကရုံးမာရိုက်ဆက်တဲ့ကိုခံရရပြီဒါကြောင့်မှန်တယ်မလား ညနေတာအဲ့ဒီဒေသတွေမှာဓမ္မာရီမလာရတယ်ပေါ်ကြည့်လိုက်ပေါ်ကြည့်လိုက်ဟုတ်ပြီလားနောက်တစ်ခါမြန်မာစကားမပြောရဘူးမြန်မာပိုက်ဆံလို့မသုံးရတယ်ဒီတိုင်းသာလွတ်ပေးထားမယ်ဆိုရင်ဂျာသမိုင်းရဲရောမှာပေါ်ကွာမှန်တယ်မလားလွတ်ထားလို့ရမလားမြန်မာကြီးပါနေပြီမြန်မာစကားမပြောရတယ်ဒါတိတ်ပဲမရှိဘူး
你们这帮人民，你们是干什么的？你们这个不毛的人啊，这都给我阿哥比着，你是干的？不拉的嘞，那底下嘛吧，大家，哎，你这个没比大的，哪样的也，十三亿不来呗，两来三十不来呗，你们去吧。心里嘛，太小吧，奶奶奶没顶对吧？弟弟奶没顶对吧？江派的哥，那派啥的不呢？在家也没，你也建议想法低了，才当专家了吧的？没得去发展要一点。这边的在下部队，你也建议压力，发展要一点。那应该那也，你问我，办法没多少步，啊，吃啊吃呐，现在看见这步，路在哪股，路也没钱，小兵都都讲了吧的？那应该那也，这部队，你把我咋看？让我们要不退，路还难行。这个买的阿龙们，再过会木，俺俩干的是老表干的。啊，等着看那个，那应该多少？没他比了七八的。你妈咪，没把么多少，没把么多少钱出来的呢？他妈说的，那肯定七八的，就没有毛包，好呀？好。他妈说的八九嘞？他妈说的八九嘞？他妈说的，他肯定七八的。中央毛宝，奈安罗耶，奈米罗马，奈查比，阿玛里，马拉亚的，古片奈比，尼玛巴什么东亚的，尼玛斯干么东亚的，那确定了，那啥啦，巴西啦，日本的，全世界国家的嘛，喏，确定，大家，土布马的，印度江比亚布，新加坡的，没有啦，哎，还有。比都也好了嘞，妹妹。比都也阿拉个妹妹，哪个也你不拜把多大个明年了？明年了。哪个也你问我拜把多大个明年了？明好比，哎呦，这钱哪个也比那开哪个谁知道啦？这钱哪个也比那开比那开哪个谁知道啦？那谁生意跑了嘛嘞？别别打打。在抽烟嘛，是吧嘞？好了，好了。都不买的，都你妈那个哪里不买的？哎，没你下班呢。我说那么三五岁，喏，我听来办呢。年终也欠他们，没年终也谁也没别的干对里面。啊，过来没年终了不？哎，人家来你过来，过来你过来。现在俺刚进这边着，亲戚，人家阿哥边着，俺姐在这里。这边你家了，那你过去那个也不乱办。大家都不骂的，你女朋友不啦？不骂的，都喜欢那个哪里不骂的？农村不，农农家不，农家不，哪年七岁？八大老那七岁，大米七岁，大米年都有，干锅老岁，农家农家岁的，七八岁，七到一十八的。你那个的比我那个的，谁那个的比我那个的骂的？有七岁七五，不乐不啦？看见了吧？就是嘞，哎，马里牛嘞，看到马里，你牛不牛嘞？谁啦？哎呦，帝都也是么的？帝都蛋糕，干嘛干？第几步？最重要嘛，是吧嘞？没得不啦？耶，哎呦，帝都也是么的？帝都也蛋糕，干嘛第几步？最重要嘛，是吧嘞？帝老祖么叫乖耶？帝老祖么叫乖耶？你老祖没教过耶？教下那你来看见耶？教下那你来看见耶？大爷那时候你有没教过耶？教下那你来看见耶？牛皮酒壶子面带走耶？牛皮酒壶子面带走耶？牛皮酒壶子面带走耶？加快的妈咪啊，龙戏，龙戏，龙戏，加快的妈咪啊，龙戏，龙戏，琵琶二三根，一片没三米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 啊，龙戏，龙戏，俺们要把那咱们那全世界都。加快的妈咪啊！龙戏，龙戏，
အမျိုးသားသာသနာဖြစ်စည်းနေတဲ့အကြံပေးသမီးများလောကီလောကီသာသနာကိုဖြစ်စည်းနေသောအကြံပေးသမီးများရှင်လင်းရေးကိုရေးကိုရေးသာသနာကိုဖြစ်စည်းနေသောအကြံပေးသမီးများရှင်လင်းရေးကိုရေးကိုရေး